ောင်ဆက်ဆွေးတော်မျိုးတော်များ၏ဝါဆိုသင်္ကန်းကလူပွဲကျင်းပပြုလုပ်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နေရွာဆန်သွားပြီဖြစ်တဲ့မင်းသုံးမင်းတရားကြီးကနောင်မင်းနဲ့တီပေါ်မင်းတို့ကိုရည်စူးပြီးကုန်းမောင်ဆက်ဆွေတော်မျိုးတော်ထွေးရဲ့ဝါဆိုသင်္ကန်းကလူပူဇော်ပွဲကိုဩဂုတ်လ18ရက်မှာကျင်းပဖို့ရှိတယ်လို့သိရပါတယ်။နေရွာဆန်ကုန်းမောင်မင်းဆက်မင်းဧကရေမိဖုရားသားတော်သမီးတော်ဆွေတော်မျိုးတော်စော်ဘွားမျိုးစားနေစားမှုမတ်တိနာပရိယာပေါင်းတို့ကိုရည်စူးပြီးကျင်းပသွားဖို့ရှိတယ်လို့ဆိုပါတယ်။ကုန်းမောင်ဆက်ဆွေတော်မျိုးတော်တို့ရဲ့ဝါဆိုသင်္ကန်းကလူပူဇော်ပွဲကိုဗဟန်းမြို့နယ်ရွှေကျင်နိကာယသာသနာလင်္ကာယမဟာဓမ္မပိမံတော်ကြီးမှဩဂုတ်လ18ရက်မနက်9နာရီကစတင်ကျင်းပမှာဖြစ်ပါတယ်။နှစ်ဖက်မိဘဘိုးဘွားယေစုထိတ်ထားပြီးလဲချနောင်တော်ကြီးထိတ်တင်စီသူဟိပြင်းစီစုဖရာအိမ်တော်တော်သက်စုထက်တိဘောမင်းတရားတီတော်ထိတ်တင်ပုံနှံမီညောင်ရန်အိမ်တော်တို့ကလည်းအလှငွေတွေပါဝင်လှူဒန်းထားတယ်လို့ဆွေတော်မျိုးတော်တဦးဖြစ်တဲ့ထိတ်တင်စီသူဟိထံမှသိရပါတယ်။အခုကျင်းပမယ်ကုန်းမောင်ဆက်ဆွေတော်မျိုးတော်တို့ရဲ့ဝါဆိုသင်္ကန်းကလူပူဇော်ပွဲကိုကုန်းမောင်ဆက်ဆွေတော်မျိုးတော်တို့မှုမှတ်တိနာပတိတို့စော်ဘွားမျိုးစားတို့ရဲ့အနွဲတော်တို့ဆွေမျိုးမိတ်တင်ကဟာတို့တက်ရောက်နိုင်ပြီးဝါဆိုသင်္ကန်းကရေဆက်ချတရားနာကြတော်မူနိုင်ကြမှာဖြစ်တယ်လို့သိရပါတယ်ရှင်။